请。他说：“雄鸡独立干，白马爸妈嘞。”洗澡的。白马爸妈嘞？洗澡你怎么包？我说那对家嘞，都要爸妈好不嘞？客人骗一骗没？爸妈好不嘞？雄鸡独没好不？南美干客人没？要不然那干部对对对眼光咯，啊包眼客人没？好没咯？啊，满干客人嘞，干啥当的？白马爸妈嘞？啊，当的，你不要搞笑嘞。啊，古城那路啊嘞？基督教那个人，你用那怎么好搞派呢？对嘞，看见六六八十用得来的，看到哪？哎呦嘞嘞！这个用哪？看到用哪？用哪那么低？看见这两天对嘞，这看见不都不都那哎呦来打不嘞？都爱到六个么钱呢？哪阿列家人呢？对茶叶杯嘞，节目毛面嘛阿列在那上毛，看到哪？满街哎呦来都叶杯。啊，我正路阿家把哎呦买对了，满街哎呦买对了。啊，满街哎呦买对了。OK， 基督教呢？喏。所以爸妈爸母得讲那边嘞 ，OK， 讲说人得谦虚啊。对这么些爸妈多少钱来呢？留当地，叫哪里买路，都过来交给你。哎，哪个阿哥把片开给你，都过来交给你。哎，是干片送你哪个？钱呢？伢哎是干把片拿来，都钱呢嘛？片送哪里买？哎，你片送钱咋包表嘞 ？OK， 那么香港那边嘛，得谦虚方面那边是的，培养也是干表达，你做伢地道那边。哎，这个别送多嘞，不连样；别送多钱过了，你懂没呀？嘛，对来家的路呗。嘛，等那手里拎着六八袋榴莲个，也许别抓了没说，嘛对了定了。他为咩？哎，这个别送多嘞，七张银钱过了，懂没呀？嘛对呗，你家里没？看人家懂没呀？阿姆罗当伢子，巴斯当伢子呗呢？嘛对呗，你家里没？哎，那我对了，留了没个啦呗？巴掌是不嘛？尤其都买喏。到底不定嘞，他开个戏吧，七张钱嘛，没定嘛打七张嘛啦，定定的打一个七张嘛啦。哎那个，定哎那个定的打龙嘛撇点对，就你这个哎那个没定了呀，我说龙嘛，没撇呀，没撇来。OK， 那是没买着，对龙嘛他妈多钱来呢？六大地抓哪里面说的呀？我真龙没定的不了定的啦。哎，是看别种钱，我真龙阿龙讲没定没撇呀啦，定没撇呀啦。别撇呀嘞？别来偷嘛，我定没撇呀。哈利路亚。但是不能不能用的。啊啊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 啊林英的这哈，伊拉嘛吃那肉，第二里伊拉嘛哈嘛一种锻炼家嘛，是吧？是，喏，嘛些里的高楼木地，喏，有里头的高楼地哈嘛一种锻炼家嘛。这种林英的看嘞，北方面上也吃嘛，林英当年不嘛扁担，伊拉嘛锻炼嘞，往做七上天要来的钱嘛。那边喏，那边喏，七上天那边，哎，你钱嘛，格他妈林英毛娘，免得摆到里个，你要你要卡嘞。要别的那片，要单位问听路要，你要你要啥嘞？就那种就那种矮的脸呀，撇起了，白了那样什么，有几多的片脸？后面呢？都是七上天来要，哎，白了那样什么啊？包到满是，哎，里面毛毛都洗的了，别的哪位还是别家别脸，不弄嘞？那个脸呀，谁呀？毛那留一样是不是？哎，你白了个有几多什么？哎，脸型个，不是呢？好比呢，哎，就那那帮爱练的嘛，是吧？就那帮嘛，哎，笑嘛，二六皮啊，二六皮啊 ，OK， 手把手变，七少年跟哪个人练皮的手把手？好比呢，哎，不让搞你嘞，真是的 ，OK 呢，给哪位呢？七少年跟哪个人皮的手把手？礼拜的钱收呗，我嘛说，为哪个张某某把电话变？喏，啊，礼拜的钱，礼拜些的钱我收呗。所以呢，土地阿伯比娃哟，是咯，啊，不能摆讲的嘞，那摆讲的嘞，他肯说，哎，这嘛土地阿伯比人呢，七十年哪哟，原来这嘛他肯说，他今送的地上了，哦，哎，没没弄啊，搞不离外地带头，没弄他今送的地阿上没，看来没上没啦，没上木呢 ，to snatch away, catch away, 他卡拉布的盘都过来，看来没有，你记得没？立的片，哎呀呀，当年当年有钱嘛 ，no。哎呀，当然当然，你是这么一点点的来考的，是不？爱情嘛，得跟你说，得经常送礼的，那啥，礼拜几的得经常，
အပေါ်ဘဏ္ဍပိုက်ဆိုပြီးလေဆိုဘဏ္ဍပိုက်ကြံသေးလေနှစ်ပိုက်ဆိုပြီးတဲ့အချိန်မှာခြေဆောင်ရင်းလာရောအကုန်လုံးမတ်တဲ့ပြားကောင်းထဲမှာလူ၃000လောက်ရှိပြားကောင်းရဲ့အဲ့ဒီ၄ပိုက်ကိုစိုးကြတာနှစ်ပိုက်ပြီးတဲ့ပြီးတော့ဝုန်းဆိုခြေဆောင်ရင်းလာရောဟုတ်ပြီနော်ဘဏ္ဍပိုက်ကြံသေးလေနှစ်ပိုက်အဲ့ဒါမြည်ပြီနော်ကျွန်တော်တို့ကတနင်္ဂနွေနေ့မှာယေရှုရဲ့ခြေဆောင်ရင်းများလာခဲ့မယ်ဆိုရင်ကျွန်တော်တို့ကနှစ်ပိုက်အထိပဲစုံမဲ့အထဲကလားလေးပိုက်ရှိတဲ့ချင်းနှစ်ပိုက်ထိပဲဆုံးမဲ့အထဲကလားအဆုံးထိသစ္စာရှိရှိဆုံးမဲ့အထဲကလားဘယ်ထိပဲဆုံးမှာလဲတချို့တွေဘယ်ထိဆုံးမလဲဘလို့ဆုံးမှာလဲသစ္စာရှိရှိကိုဆိုကြအောင်ပါတချင်းဆုံးလဲဆုံးဟဲ့ဘယ်တော့လဲမသိဘူးဟာပြဿနာပဲကဘာမှာအဲ့ချိန်မှာလူပျောက်ကြော်ညာတွေအများကြီးထွက်လာတကယ်တော့ဘယ်လိုပါသွားရလဲခြေဆောင်ရင်းပါမလားခြေဆောင်ဒါမဲ့တဲ့နောက်ဆုံးတော့ကာလမှာခရစ်တော်အတုလေအန်တီခရစ်အတူတူနေပေါ်လာခရစ်တော်ကြွားလာပြီခရစ်တော်ကြွားလာပြီဆိုတော့မှအတိုင်နေကြားရမယ်အဲ့ချိန်မှာကိုကရှိနေတော့ဟာပြဿနာပဲငါကယ်တင်ခြင်းမရောက်ထင်နေဆိုတန်ရစိတ်တွေဖြစ်လာရောတကယ်လည်းမဖြစ်နိုင်ဘူးလားအဲ့ဒါမျိုးတွေကဖြစ်နိုင်ရင်တော့ကဘာမှာအခု6-3လုံးနေပါရတဲ့တယ်အရင်တုန်းကဆိုရှင်ဒီကတ်စနစ်ကြီးမစားသေးဘူးကြည့်ကြည့်လေခုက6ရက်မှကျွန်တော်အားလုံးကမာယီမာတို့ကဆိုကတ်စနစ်ဆိုဘယ်တော့မှမကင်မှာမဟုတ်ဆိုတွေးတဲ့ကျွန်တော်တို့အားလုံးကိုယ်တိုင်လာမှအခုကတ်တွေသုံးနေရပြီလေနောက်ဆိုအိုက်ကတ်ဒီနာမလို့တော့ဘူးအသားထဲမှာတခါလဲ chip ထည့်လိုက်မှာဟုတ်ပြန်ကြည့်တော့အသားထဲမှာ chip ထည့်လိုက်မှာတခါအဲ့ရန်သွားတခုတော့အဲ့ဒါ6-3လုံးနေလဲအခုအရန်တွေ့နေရပြီ6-3လုံးနေနော်ဆော့ပြန်ကြည့်ဟိုတနေ့ကတော့မှကျွန်တော် news မှာဗျာအမှတ်တမဲ့လေးတွေ့လိုက်တာအမှတ်တမဲ့လေးအမှတ်တမဲ့လေးဘာလဲဟို British ကလေဟိုပြုံးပြုံးလေးရထားတယ်ဟာဘာဘာအပြုံးလဲမိုနာလီဇာမိုနာလီဇာအပြုံးသူ့တက်ပုံရှိတယ်မလားနိုင်မကြည့်လေအဲ့ဒီသူ့တက်ပုံကလေပန်းဖောင်းလာတာအဲ့တော့လည်းနည်းနည်းဟုတ်ဖြစ်နေတယ်အဲ့ဒါလေသူ့တက်ပုံပန်းဖောင်းလာတယ်သူ့ရဲ့လက်မှာ triple six အဲ့ဒါလေးပေါ်နေတယ်အဲ့ဒါကတက်ပုံမှာတယောက်ကသွားဆွဲထားတာမဟုတ်ဘူးနော်သွားဆွဲလိုက်လို့ဖြစ်တယ်မဟုတ်ဘူးအဲ့လို666ရိုက်ပြီးသားဟိုထိုးပြီးသားကိုရိုက်တဲ့တက်ပုံအဖြစ်နေပဲအแทးမှာပေါ့နော်တပတ်သဘောပေါလားမသိဘူးနော်အแทးမှာဖြစ်နေတယ်အဲ့ဒါဒီနှစ်ပုံရှင်ပြတာလေလုံးဝဒီလိုဒီနှစ်ပုံရှင်ပြတာတပုံနဲ့တပုံပွာဟာလေဟိုဘက်က original ဒီဘက်ကအဲလူဘာမှသာစိတ်မစားလို့ခဲ့တာပေါ့နော်ဆိုတော့ဒါလေးတွေပေါ့နောက်ဆုံးကာလနဲ့ပတ်သက်တဲ့နမိတ်လက္ခဏာလေးတွေပေါ့နော်ရှိတယ်အဲ့တော့တော့တဖြည်းဖြည်းနဲ့ဒါမိုးလေးတွေလည်းဖြစ်နေခရစ်တော်အတူရောက်နေလည်းရှိရဲ့ကဲထိုးနေမှခရစ်တော်ကြားတယ်ဒီမှာခရစ်တော်ကြားလာပြီဆိုတော့မှကိုကကြံနေဘယ်လိုလုပ်မလဲကြောက်ကြောက်နေမှာအဲ့ဒီလိုအချိန်ကျန်အဲ့ဒီလိုအချိန်ကျန်တင့်ကိုတခုတော့ပဲပြတ်ထားတယ်ဒီမှာပြကျွန်တော်ဖုန်းနံပါတ်ပေးခဲ့မယ်။နော်ကျွန်တော်ဖုန်းဆက်လိုက်။ကျွန်တော်ရှိနေတဲ့အဲ့ခြေတောင်ကြီးအတူပဲ။ဟာလေလုယာ။ကျွန်တော်မရှိတော့ဘူးဆိုရင်တော့စိတ်မကောင်းပါဘူးဗျာ။ကျွန်တော်ဘာမှလုပ်ပြီးမတတ်တော့ဘူးတာကြီးရတယ်။နော်။ဆိုတော့နောက်ဆက်ခဲ့တယ်ဗောလေ။နော်။နော်။ဘာဖြစ်ဖြစ်